စာနယ်ရိတ်ခါနယ်စပ်ပျိုးရေးအဖွဲ့ FAO နဲ့ကမ္ဘာစာနယ်ရိတ်ခါအဖွဲ့ WFP တို့ရဲ့စစ်တမ်းအရမြန်မာနိုင်ငံလူဦးရေရဲ့စေပုံတပုံနီးပါးဟာစာနယ်ရိတ်ခါဖူလုံမှုမရှိဘူးလို့ပြောထားပါတယ်။အထက်လူဖြစ်ရတဲ့အဓိကအကြောင်းရင်းတွေကတည်ယူပို့ဆောင်ရေးနဲ့လက်မှတ်ဆက်သွယ်ရေးညံပြင်းမှုတွေ၊ဈေးကွက်စီးပွားရေးမပြည့်ပြင်းမှုတွေနဲ့အလုပ်ကိုင်ရှာပါတဲ့ပြဿနာတွေ၊စပ်ပျိုးရေးလုံလောက်မှုမရှိတာတွေနဲ့နှိပညာပိုင်းအာဏာချက်တွေကြောင့်ဖြစ်တယ်လို့သိရပါတယ်။စာနယ်ရိတ်ခါပြဿနာတွေကိုဖြေရှင်းဖို့ဆိုရင်စိုက်ပျိုးရေးမွေးမြူရေးထွက်ကုန်တိုးတက်လာဖို့လိုအပ်တယ်လို့ပြောကြပါတယ်။စိုက်ပျိုးရေးနဲ့မွေးမြူရေးထွက်ကုန်တွေတိုးဖို့ကတောင်သူတွေရဲ့အသိဉာဏ်ဖွံ့ဖြိုးတိုးတက်ဖို့လည်းလိုတယ်လို့မြန်မာနိုင်ငံမွေးမြူရေးအဖွဲ့ချုပ်တွဲပဥက္ကဋ္ဌဒေါက်တာလလသိန်းကပြောပါတယ်။ကျမတို့မြန်မာနိုင်ငံရဲ့အဓိကသောစိုက်ပျိုးမွေးမြူရေးသည်ဒီတောင်သူလယ်သမား80ရာခိုင်နှုန်းမှာရှိနေတဲ့အတွက်သူတို့တွေကိုကျမတို့ကပုံမတိုးတက်တဲ့အသိဉာဏ်ဖွံ့ဖြိုးဖို့အတွက်ဆိုလို့ရှိရင်ကျမတို့ဒီ educate ပညာသင်ကြားရေးတွေအများကြီးလုပ်ရပါမယ်။တစ်ဖက်မှာလည်းပဲဒီထုတ်လုပ်မှုတိုးတက်လာဖို့အတွက်ဆိုလို့ရှိရင်အဓိကလိုအပ်ချက်ဖြစ်တဲ့ infrastructure တွေကိုလည်းကျမတို့ကတစ်ဖက်တစ်လမ်းကဖြစ်စည်းပြီးတော့ဆောင်ရွက်သွားရမှာဖြစ်ပါတယ်။စာနယ်ရိတ်ခါလုံလောက်မှုအားနည်းတဲ့ပြည်နယ်တွေကတော့ရခိုင်ပြည်နယ်မြောက်ပိုင်း၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်း၊ရှမ်းပြည်နယ်၊ကချင်ပြည်နယ်နဲ့မကွေးတိုင်းတို့ပါဝင်ကြပါတယ်။အထက်အထဲမှာတချို့ဒေသတွေကတော့နယ်မြေမအေးချမ်းတာတွေကြောင့်စာနယ်ရိတ်ခါရှားပါမှုကြုံနေရတာလို့မြန်မာနိုင်ငံစားသုံးသူများတမကမှနာယကဦးနှင်းဦးကပြောပါတယ်။ရိုင်းပြည်လုံးနေနဲ့ချုပ်ပြောရမယ်ဆိုလို့ရှိရင်တော့တချို့နေရာတွေမှာဘာကြောင့်လဲဆိုတော့ access to road ပေါ့နော်။ wifi ခက်ခဲတာရှိတယ်။တချို့နေရာမှာလည်းငယ်ရိုင်းနဲ့ပတ်သက်တယ်ငယ်ငယ်နဲ့ပြန်လာစပွဲရည်ကတော့ငင်းရတဲ့နေရာမျိုးကြတာဆိုကြတော့ဘောက်ပဲဆန္ဒရိတ်ခါရှိအဲ့နေရာ nutritional တွေကပါဖောင်းမှာအားနည်းချက်တရှိတယ်နောက်တစ်ခါရိတ်ခါတွေမှာမပို့နိုင်တဲ့တိုက်ပွဲတွေရှိတဲ့အတွက်ကြောင့်ရိတ်ခါတွေမှာမပို့နိုင်တဲ့အကြောင်းလည်းရှိတယ်အကြောင်းချွတ်ညာတွေမှာပြောရတာပြောရတာမဖြစ်ဘူးပြောရတာကဲတော့ဖြစ်ပြီးတော့ nutritional deficiency ဖြစ်သွားနေတာရှိတယ်မြန်မာနိုင်ငံမှာစားနပ်ရိတ်ခါဖူးလုံစေဖို့အတွက်ဆိုရင်အစိုးရကိုပဲအကူမနေသင့်ပဲနိုင်ငံတကာအဖွဲ့အစည်းတွေနဲ့ပြည်သူတွေပါပူးပေါင်းပါဝင်ဖို့လိုတယ်လို့ဒီနေ့အစည်းအဝေးကိုတက်ရောက်ခဲ့တဲ့နိုင်ငံတော်သမ္မတရုံးပြည်ထောင်စုဝန်ကြီးဦးစိုးသိန်းကပြောပါတယ်။အများပါဝင်ပြီးလုပ်ပါရမယ်။ဒီလုပ်ကိုအများလုပ်ရမယ်လို့ပြောဖို့လိုတယ်။မဟုတ်ရင်တော့အစိုးရရဲ့အရင်အတွက်ကအစိုးရဝန်ထမ်းရဲ့အရင်အတွက်ကတပ်သားကျော်လေးပဲရှိမြန်မာနိုင်ငံမှာတန်း60အစိုးရပါဝင်မှုဒီ economic development မှာပါဝင်မှုကလည်း not more than 10% private sector ပါဝင်မှုက 90% ဒါပေမဲ့ကျွန်တော်တို့ကယူဆနေတာဘာလို့လဲ government လုပ်မယ် government လုပ်တယ် government လုပ်မှာပဲဖြစ်မယ်လို့ထင်တယ်မဟုတ်ဘူးဒီနေ့စာနယ်ရိတ်ခါဖူးလုံမှုပူပေါင်းဆောင်ရွက်ရေးအဖွဲ့ဦးစည်းကျင်းပတဲ့ဆွေးနွေးပွဲကိုရန်ကုန်မြို့ကံတော်ကြီး Palace Hotel မှာကျင်းပတာဖြစ်ပြီးဒါဟာဒုတိယအကြိမ်မြောက်ဖြစ်ပါတယ်ရှင်